Select ထဲမှာရှိနေတဲ့ modify ကိုသင်မှာဖြစ်ပါတယ်။ဒီ modify ကိုအသုံးပြုဖို့အတွက်အရင်ဦးဆုံးအမတို့က selection area တစ်ခုသတ်မှတ်ထားဖို့လိုပါတယ်။အခုဒီမှာဒီပန်းပွင့်ပုံလေးကိုမှ selection ပေးထားမယ်။ quick selection ကိုယူလိုက်မယ်။ပြီးတော့တဲ့အခါမှာ mouse နဲ့ဖိပြီးတော့ selection ပေးလိုက်ပါမယ်။ဒါဆိုရင် select menu ကိုပြန်ပြီးတော့နှိပ်လိုက်မယ်ဆိုရင်ဒီမှာ modify လေးကမီးလင်းမှာသွားမှာဖြစ်ပါတယ်။သူက select မပေးထားဘူးဆိုလို့ရှိရင်တော့ဒီ modify ကိုသုံးလို့မရပါဘူး။အဲ့တော့မတို့ select menu မှာရှိနေတဲ့ modify ကိုတစ်ချက်နှိပ်ပါမယ်။ပြီးရင်သူ့ထဲမှာထပ်ပြီးတော့ပေါ်လာတဲ့ border stroke လေးကိုတစ်ချက်နှိပ်လိုက်ပါမယ်။ border ကတော့ selection ကိုဘောင်ခတ်တဲ့အခါမှာသုံးပါတယ်။အခုပေးထားတဲ့ selection area ကိုဘောင်ခတ်ခြင်းနဲ့သူကတော့ pixel အရေအတွက်နဲ့ပြတာဖြစ်ပါတယ်။မတို့က10 pixel လောက်ဘောင်ခတ်ခြင်းနဲ့ဆိုရင် width မှာ10လို့ရိုက်ထည့်ပါမယ်။ပြီးရင် okay ပေးပါမယ်။ဒါဆိုရင်ဆောင်းနာတော့ပေးထားတဲ့ selection area ကိုသူ့ကိုဘောင်ခတ်သွားတာဖြစ်ပါတယ်။မတို့အရောင်ဖြည့်ကြည့်ရအောင်။အပေါ်ရောင်လို့ချင်း aura best space အောက်အရောင်ဖြည့်မယ်ဆိုရင် control best space လို့ပြောထားပါတယ်။ aura best space လေးနဲ့အရောင်ဖြည့်ကြည့်လိုက်ပါမယ်။ဟောဒါဆိုလို့ရှိရင်သူက border က selection ကိုဘောင်ခတ်တဲ့အခါမှာသုံးပါတယ်။ selection ဖြောက်ချင်တယ်ဆိုရင်တော့ delete select လေးနဲ့ဒီ select လေးနဲ့ selection ဖြောက်ပေးလိုက်ပါ။အရင်ဦးဆုံး selection တစ်ခုသတ်မှတ်ပါမယ်။ area တစ်ခုသတ်မှတ်လိုက်ပါ။မိမိ selection ပေးလိုတဲ့နေရာလေးကို select ဆွဲလိုက်ပါမယ်။ပြီးတဲ့အခါမှာ select ထဲမှာရှိနေတဲ့ modify ထဲမှာရှိနေတဲ့ border ကိုတစ်ချက်နှိပ်လိုက်ပါ။ဒီမှာသူကဘောင်ခတ်လိုတဲ့ pixel ရေအတွက်ကိုရိုက်ထည့်ရမှာဖြစ်ပါတယ်။ဥပမာ20လောက်ထားလိုက်မယ်ဆိုလို့ရှိရင်တော့ဒါဆိုရင်သူကဒီမှာ20 pixel စာဘောင်ခတ်သွားတာဖြစ်ပါတယ်။အရောင်ဖြည့်ပြီးသုံးချင်တယ်ဆိုရင်တော့ control best space တို့ order best space တို့နဲ့ထည့်ကြည့်လို့ရပါတယ်။ဒါဆိုရင် select ထဲမှာရှိနေတဲ့ modify ထဲမှာရှိနေတဲ့ border က selection ကိုဘောင်ခတ်တဲ့အခါမှာသုံးပါတယ်။အခုဒီမှာ area တစ်ခုကို selection တစ်ခါထပ်ပြီးတော့ပေးလိုက်ပါမယ်။ပြီးရင် select ထဲမှာရှိနေတဲ့ modify ထဲမှာရှိနေတဲ့ smooth ကိုသုံးပါမယ်။သူ့ကိုသုံးဖို့အတွက်တော့အမတို့၄တောင်ပုံစံ selection ဆိုလို့ရှိရင်ပို့ပြီးတော့သိတာပါတယ်။အဲ့တော့အမဒီမှာ selection ကို၄တောင်ဆက်ဆွဲထားလိုက်မယ်။ select ထဲမှာရှိနေတဲ့ modify ထဲမှာရှိနေတဲ့ smooth ကိုနှိပ်မယ်။ပြီးရင်သူကဒီမှာ pixel နဲ့ပေးပါတယ်။အမ5လောက်ပြီးကြည့်ပါမယ်။ okay ပေးလိုက်လို့ရှိရင်သူကဒီမှာအနားသားတွေကိုတောင်ကျွန်းဖြစ်နေတဲ့အနားသားတွေကို smooth ချောမွေးလိုက်တာဖြစ်ပါတယ်။တောင်ကျိုးချိုးပေးလိုက်တာပါအဲ့တော့အမကဒီမှာလာပြီးတော့ဆက်လက်ဆွဲလိုက်မယ်ခြုံထွက်နေတဲ့နေရာတွေအကုန်လုံးကိုသူကဒီမှာ smooth လုပ်ပေးမှဖြစ်ပါတယ်ပို့ပြီးတော့သိတာတော့20 pixel လောက်ထားကြည့်လိုက်ပါဒါဆို okay ပေးလိုက်မယ်ဆိုလို့ရှိရင်ဒီမှာအနားသားတွေကဒီလိုမျိုးလေးကွေးသွားမှာဖြစ်ပါတယ်အဲ့တော့စဝိုင်းပုံစံတွေကိုလုပ်မယ်ဆိုလို့ရှိရင်တော့မသိတာပါဘူးဒီလိုမျိုး၄တောင်ပုံစံအချွန်ပုံစံတွေကိုလုပ်မယ်ဆိုလို့ရှိရင်တော့သိတာပါတယ်နောက်တစ်ခုကတော့ select ထဲမှာရှိနေတဲ့ modify ထဲမှာရှိနေတဲ့ expand ကတော့ဘယ်ခါမှသုံးလဲဆိုလို့ရှိရင်အမတို့ဒီမှာ selection ရဲ့ area ကိုထပ်ပြီးတော့ချဲ့ကျင်တယ်ဆိုလို့ရှိရင် expand ကိုသုံးပါတယ်ဘယ်လောက် pixel အနေထားနဲ့ထပ်ပြီးတော့ချဲ့ကျင်တာလဲ expand မှာ5လောက်ထည့်မယ်ဆိုရင် okay ပေးလိုက်မယ်ဆိုရင်သူကဒီမှာ5 pixel အနေထားထပ်ပြီးတော့ချဲ့သွားပါတယ် expand ပို့ပြီးသိတာတော့50လောက်ပြီးကြည့်ပါ okay ပေးလိုက်လို့ရှိရင်50 pixel စာအပြင်ကိုထပ်ပြီးတော့ချဲ့သွားပါတယ်selection area ကိုတော့မိမိနှစ်သက်တဲ့ပုံသဏ္ဍာန်အတိုင်း selection ပေးထားလို့ရပါတယ်။ modify ထဲမှာရှိနေတဲ့ expand 10 pixel လောက်ထပ်ချက်ချင်တယ်ဆိုရင်10ပေါ့ပြီး okay ပေးလိုက်မယ်ဆိုရင် selection ရဲ့အပြင်ကို10 pixel စာထပ်ပြီးတော့ချဲ့သွားတာဖြစ်ပါတယ်။နောက်တစ်ခုကတော့ select ထဲမှာရှိနေတဲ့ modify ထဲမှာရှိနေတဲ့ contract ကတော့ selection အတွင်းထဲကိုပြန်ပြီးတော့ခြုံတာဖြစ်ပါတယ်။ဘယ်လောက်ထိထပ်ပြီးတော့ခြုံကျင်တာလဲဥမာ20လောက်ခြုံကျင်တယ်ဆိုရင်20ပေါ့ပြီးရင် okay ပေးလိုက်မယ်ဆိုရင် pixel အတုံး20စာအထဲကိုခြုံဝင်သွားတာဖြစ်ပါတယ်နောက်တစ်ခုကတော့ feather အခု selection ပေးထားတဲ့ဟာကိုအမတို့အရောင်ထည့်ကြည့်လိုက်မယ် control best space လေးနဲ့ထည့်ကြည့်တဲ့အခါမှာ selection ရဲ့အနားသားတွေကတိကျနေတာဖြစ်ပါတယ်ဒီ selection ရဲ့အနားသားတွေကိုအနည်းငယ်ဝေဝါးဖို့အတွက် select ထဲမှာရှိနေတဲ့ modify ထဲမှာရှိနေတဲ့ feather ကိုနှိပ်ပါပြီးရင် feather ဘယ်နဲ့တုံးစာဝေဝါးချင်တာလဲ3 တိတာ5လောက်ထည့်ကြည့်လိုက်ပါမယ် okay ပေးပါမယ်ပြီးတဲ့အခါမှာတော့ control best space နဲ့အရောင်ထည့်ကြည့်တဲ့အခါမှာတော့အနားသားတွေကဝေဝါးသွားတာကိုတွေ့ရမှာဖြစ်ပါတယ်အရင်ဦးဆုံး selection တစ်ခုပေးပါမယ်အခု selection ပေးထားတဲ့ area ရဲ့အနားသားတွေကိုဝေဝါးစေတယ်ဆိုရင်တော့ select ထဲမှာရှိနေတဲ့ modify ထဲမှာရှိနေတဲ့ feather ကိုသုံးရမှာဖြစ်ပါတယ်10လောက်ထားပြီးတော့အရောင်ဖြည့်ကြည့်တဲ့အခါမှာအနားသားက pixel 10တုံးစာကိုပြည့်နှက်သွားတာဖြစ်ပါတယ်
selection ဖြောင်းမယ်ဆိုရင်တော့ဒီ select ကိုနှိပ်ပေးပါအဲ့တော့မတို့ဒီမှာ select ထဲမှာရှိနေတဲ့ modify border ကတော့ selection ကိုပေါင်ခတ်မယ်ဆိုရင်သုံးပါတယ်မိမိခတ်လို့တဲ့ပမာဏကိုရိုက်ထည့်ပြီးတော့ okay ပေးလိုက်မယ်ဆိုရင်ဒါကဒီမှာ selection ကိုပေါင်ခတ်တာဖြစ်ပါတယ်နောက်တစ်ခုကတော့ select ထဲမှာရှိနေတဲ့မှုထဲမှာရှိနေတဲ့ smooth ကတော့ဒီလိုလေးထောင်ပုံတွေဆိုလို့ရှိရင်အနားသားတွေကိုသူကချောမွေ့ပြီးတော့တောင်ကျိုးဖြစ်သွားတဲ့အခါမှာသုံးပါတယ် select ထဲမှာရှိနေတဲ့ modify ထဲမှာရှိနေတဲ့ expand ကတော့ selection ကိုထပ်ပြီးချဲတဲ့အခါမှာသုံးပါတယ်ဒီ modify ထဲမှာရှိနေတဲ့ဟာတွေအားလုံးကိုသူက puzzle အနေနဲ့ပြပါတယ် contract မှာဘယ်လောက်ထိချုပ်ကျင်တာလဲ puzzle ဘယ်နှတုံးစာချုပ်ကျင်လဲ9တုံးစာလောက်ချုပ်ကျင်နေဆိုရင် 5 okay ပေးလိုက်လို့ရှိရင်သူက9တုံးစာချုပ်သွားပါတယ် feather ကတော့ select ပေးပြီးသားပုံတွေကိုအနားသားဝေဝါးကျင်နေဆိုရင်တော့ဒီမှာ feather ကိုလာပြီးတော့ရွေးရမှာဖြစ်ပါတယ် select ဖြောက်မယ်ဆိုရင်တော့ keyboard မှာရှိနေတဲ့ control D သို့မဟုတ် select ထဲမှာရှိနေတဲ့ D select နဲ့ဖြောက်လို့ရပါတယ်